မျိုးသမီးတွေအကျင့်စရိုက်ကောင်းဖို့အရေးကြီးတယ်အကျင့်စရိုက်မကောင်းဘူးဆိုလို့ရှိရင်အမျိုးသမီးတွေရဲ့ဂုဏ်သိက္ခာထိခိုက်တယ်မိန်းကလေးတို့အိမ်တွေရွှေပေးလို့မရဆိုတဲ့ဂုဏ်သိက္ခာရှိတာမျိုးဖြစ်ဖို့လိုတယ်အဲ့ဒါကြောင့်မို့မြတ်စွာဘုရားသခင်ကိုရောမြတ်ကဂုဏ်သိက္ခာတက်စေလို၍အမျိုးသမီးတွေရဲ့အညစ်အကြေးဆိုတာတခြားမဟုတ်ဘူးတဲ့ကိုချင်းတရားပြပြမှုမရှိစေအောင်ထိမ့်သိမ်းဆော့ဆော့ကိုချင်းတရားပြပြမှုသည်သူတို့အတွက်အညစ်အကြေးပဲဂုဏ်သတင်းကင်းမဲ့ဖို့အတွက်အညစ်အကြေးဂုဏ်သတင်းမတောက်ပြောင်မှုအတွက်အညစ်အကြေးတစ်ခုဖြစ်လာဒါလည်းအမျိုးသမီးလောကအလွန်လိုက်နာကျင့်သုံးစရာကောင်းတဲ့အချက်တစ်ခုပဲဟောနောက်တစ်ခုကြတော့ဘာလို့မစ္စေတံတထတော်မလံတစုံတစ်ခုပေးမယ်ကမ်းမယ်လှူမယ်တမ်းမယ်နော်ဆုချရကအစပေါ့ပေးတာကမ်းတာလက်ဆောင်ပေးတာလှူတာတမ်းတာရဲ့ဒီလူမှုတမ်းမှုမအောင်မြင်တာဟာဘာကြောင့်မအောင်မြင်ရတယ်လဲလို့ဆိုကိုယ့်အတွက်သာကြည့်တဲ့ချင်းမြောင်းတဲ့မစ္စရိယတရားလို့ခေါ် stinginess ကိုယ့်အတွက်သာကြည့်ကိုယ့်အတွက်သာကြည့်ပြီးသူများကိုမရစေချင်တဲ့စိတ်ဓာတ်အဲ့ဒီမစ္စရိယဆိုတဲ့တရားဟာတဲ့ဘေကံစွန့်ကြဲလှူဒန်းတဲ့ပုဂ္ဂိုလ်အတွက်အညစ်အကြေးကြီးတစ်ခုပဲလှူတော့မယ်ကြရင်သူကကြားကနေပြီးဟန်တာတတ်တယ်ပေါ့မစ္စေတံတရတော်မလံမစ္စရိယဟာပေကံစွန့်ကြဲမယ်ဆိုရင်ကြားတဲ့ကနေဝန်းဝင်ပြီးတော့ဟန်တာတတ်လို့ပေကံမှုကိုမအောင်မြင်အောင်အဟံတာဖြစ်လို့ဒါဟာအညစ်အကြေးကြီးတစ်ခုပဲလို့အဲ့တော့ပေကံလှူဒန်းမှုကိုမဖြစ်ဘူးမလုပ်ဘူးလို့ဆိုလို့ရှိရင်ဒီသူ့ရဲ့ဟန်တာမှုနဲ့ခံလဲရတဲ့ပုဂ္ဂိုလ်တို့မှာဘာဖြစ်သွားသလဲဆိုဒီဘဝမှာလဲသူ့ကိုအလှရှင်တဦးတယောက်အနေနဲ့ဘယ်သူမှဂုဏ်ပြုတော့မှာအလှရှင်ဆိုတဲ့နာမည်လည်းမပေါ်လွင်တော့ဘူးလှူဒန်းမှုမပြုသည့်အတွက်ကြောင့်အလှရှင်ဆိုပြီးတော့မေတ္တာနဲ့အကြည့်ချင်းကိုလည်းမခံရဘူးဒါဒီဘဝကောင်းတဲ့နေလည်းမရဘူးနောက်ဘဝရောက်တဲ့အခါကျတော့လေဒီမစ္စရိယရဲ့အစွမ်းကြောင့်စားရမဲမဲတောင်းရမဲမဲဆင်းရဲမဲမဲတဲ့ဘဝမျိုးကိုရောက်သွားလို့ရှိရင်ပို့ပြီးတော့တောက်ပြောင်မှုတွေမရှိတော့ဒါဟာမစ္စရိယဆိုတဲ့အညစ်အကြေးရဲ့လှုပ်ဆောင်မှုဟာအလွန်ကြီးမားတယ်ဘုန်းကြီးတို့တွေဒီဘဝတည်းမြင်နိုင်တော်လဲမြတ်စွာဘုရားကမစ္စရိယရဲ့အညစ်အကြေးဟာဒီဘဝတည်းလွှမ်းမိုးမှာမဟုတ်ဘူးနောက်ဘဝထီအောင်လွှမ်းမိုးပြီးဘဝခရီးသွားတဲ့အခါမှာဆင်းရဲမွဲပြီးစားရမဲမဲတောက်ရမဲမဲနော်မတောက်ပြောင်တဲ့ဘဝမျိုးနဲ့အဆုံးသတ်ရတယ်ဆိုတာထီအောင်မြတ်စွာဘုရားကရည်ရွယ်ပြီးတော့မစ္စရိယမစ္စေတံတထတော်မလံစွန့်ကြဲပေးကံလူတန်းခြင်းဒါနကုသိုလ်ရဲ့အညစ်အကြေးတစ်ခုပဲဒါကြောင့်မို့လို့လူတွေတန်းနဲ့ပေးတဲ့ကံနဲ့ဆိုတာမစ္စရိယကိုတော်လှန်ခြင်းပဲဖြစ်တယ်အဲ့ဒီလိုတော်လှန်လို့ပေးနိုင်ကမ်းနိုင်တဲ့ပုဂ္ဂိုလ်ဟာဒီဘဝမှာလည်းဂုဏ်ရှိသေးရှိဖြစ်ပြီးနောက်ဘဝမှာလည်းပဲတောက်တောက်ပြောင်ပြောင်နဲ့ချမ်းသာကြွယ်ဝတဲ့ဂုဏ်ရှိသေးရှိပုဂ္ဂိုလ်မျိုးပဲဖြစ်တယ်ဒီအညစ်အကြေးကိုလူတိုင်းဟာတွန်းလှန်နိုင်ရမယ်လို့မြတ်စွာဘုရားကတတိပေးဆုံးမထားတာဖြစ်တယ်ပေါ့